ပြရတဲ့ကိအခြေအလို့ချီးမော်မတယ်။ကျွန်တော်နှုတ်ဘတ်တော်အဖြစ်တူတူကဆင်ချင်ခွန်အီဝေရအတွက်ကောရင်သူအောဝါဒါစာဒုတိယဆောင်ခန်းကြီးကအပိုင်ငယ်တေ။ယာယီတဲဖြစ်သောငါတို့မြေအိမ်သည်ပြက်လင်။ကောင်းငင်ပုံ၌လူလက်ဖြစ်မလို့ပဲ။ဖရားသခင်ဖန်ဆင်းတော်မူသောနေဆာတာဝရအင်းရှိကြောင်းကိုငါတို့သိကြ၏။ကျွန်တော်ဒီနှုတ်ဘတ်တော်ကပါကိုပေါ်ပြလဲစွဲ့။ ကျောင်းနေထိုင်တဲ့လောကကြီးကယာယီပဲဖြစ်တယ်။ကျောင်းရဲ့ကိုခန္ဓာကလည်းယာယီတဲပဲဖြစ်ပါလေ။ဒါကြောင့်မို့ယာယီတဲဖြစ်တဲ့ကျွန်တော်တို့ရဲ့မြေအိမ်ပြတ်တဲ့အခါမှာကျွန်တော်ရဲ့ကိုခန္ဓာပြည့်စည်းသွားတဲ့အခါမှာကောင်းကင်ဘုံမှာလှုပ်လက်ဖြင့်မလုပဲနဲ့ဖရာသခင်ဖန်ဆင်းပြီးတော့ဖရာသခင်ပြင်ဆင်ထားတဲ့နေဆာသာဝရအစဉ်အမြဲတည်တဲ့အိမ်ရှိတယ်ဆိုတဲ့အကြောင်းကိုကျွန်တော်သိတယ်လို့တမန်ချမ်းစာကဖော်ပြပါလေ။ဒါကြောင့်မို့ခြေတော်ကြီးတို့စီတိုင်း သင်ကလောကကြီးတည်းကနေတဏှိထွက်ခွာသွားမှဖြစ်ပါလေ။ဘာကြောင့်လဲဆိုရင်တော့ဒီလောကကယာယီပဲဖြစ်တယ်။ခဏတာသင်လာပြီးတော့တဲခူတဲ့ခရီးသွားဧည့်သည်ပဲဖြစ်ပါလေ။ဒီလောကမှာသင်သာရနေလို့မရပါဘူး။အချိန်သင်ဒီလောကကြီးတည်းကနေထွက်ခွာသွားမှဖြစ်ပါလေ။ဒါကြောင့်မို့ဒီလောကကြီးကနေထွက်ခွာသွားတဲ့အချိန်မှာသင်ဘယ်ကိုသွားမလဲဆိုရအဖြစ်အတ္တိကြရှိပြီလား။သင်ကကိုယ့်ရဲ့ကုသိုလ်ကောင်းမှုကိုယ့်ရဲ့အကျင့်သီလနဲ့ ကောင်းတာလို့ဝင်ကောင်းတဲ့နေရာရောက်မဲလို့သင်ယုံကြည်ခံထိုင်သင်ကောင်းတာလုံနိုင်ပြီလားသင်ရဲ့ကုသပေါင်းမှုကသင့်ကိုအမှန်တကယ်ကေတင်နိုင်ရဲ့လားသင့်ရဲ့တတ်တာတွေမှာအမှန်တကယ်စိတ်ချမှုရှိရဲ့လားတခင်ရှိခွတ်တော်ဖျားကတော့သင်တို့ကျွန်တော်တို့ကကျွန်တော်တို့ရဲ့အပြစ်တွေအားလုံးတို့ကျွန်တော်မလွတ်မြောက်နိုင်တဲ့အပြစ်တရားတို့လက်ဝါးကရိုက်မှာအသေးခံပြီးတော့ပြိဆက်ခဲ့ပါလေအပြစ်တွေကိုဖယ်ရှားပစ်လိုက်တဲ့သူ့ရဲ့အတတ်နဲ့ကျွန်တော်တို့ရဲ့အပြစ်တွေတည်းကနေယူနှုတ်ပစ်လိုက်တဲ့ ၃ရင်းမြောက်တဲ့နေ့မှာသိကျင်းကိုအောင်မြင်ပြီးတော့ရှင်ပြန်ထမြောက်ပြီးတော့ကောင်းငင်ကိုပြန်တက်ချွတ်သွားပါလေအသက်ရှင်တဲ့ဘုရားဖြစ်တဲ့သင်္နေကျင်းတို့ကိုကယ်တင်တဲ့ဘုရားရှင်ဖြစ်တယ်။အဲ့ဒီသခင်ရှုခွတော်ဘုရားကကျောင်းတို့ကိုဆိတ်ချမှုပေးတယ်။ငါအဖွာရဲ့အိမ်တော်မှာနေစရာအခန်းများစွာရှိတယ်။ငါမင်းတို့အတွက်ပြင်ဆင်ထားတယ်လို့သခင်ရှုကတမန်ကျမ်းစာမှာဖော်ပြပါတယ်။ဒါကြောင့်မို့ယာယီတဲဖြစ်တဲ့ဒီမြေအိမ်ကျွန်တော်ရဲ့ရုတ်ခဏာပြတ်တဲ့အခါမှာကောင်းဝင်နိုင်ငံမှာဘုရားသခင်ပြင်ဆင်ထားတဲ့ထาวရာ အင်းရှိပါလေအဲ့ဒီ타우라အိမ်ကိုဝင်စားဖို့ရတဲ့တင်ကအပြစ်ကင်းမှာပဲရမယ်တင်ကကုသကောင်းမှုတင်အချင်းတီလာကတော့တင်ကိုကယ်တင်ဖို့ဆိုတော့ကအာမခံချက်မပေးနိုင်ပါဘူးတကရင်ရှုကတော့အာမခံချက်ပေးတယ်ငါမင်းရဲ့အပြစ်တွေတัวလဝါးကြတိုင်းမှာအသိခံပေးတယ်ယုံကြည်မဲ့ဆိုရင်အပြစ်ကနေလွတ်ပြီးတော့타우라အိမ်တော်ကိုဝင်စားမှာဖြစ်ပါလေဒါကြောင့်မို့ခြေတော်ညွှန်စီတိုင်းကျွန်တော်လောကကြီးကနေထွက်ခွာသွားလိုက်ခါမှာ타우라အိမ်တော် လူလည်းပြမလုပ်တဲ့ဘုရားသခင်ပြင်ဆင်ထားတဲ့နှိမ့်သာထော်ရတည်တဲ့အိမ်ကိုဝင်စားဖို့ရအတွက်သခင်ရှုကိုမိမိရဲ့ကေတင်ပိုင်းရှင်ဖြစ်အမှန်တကယ်ယုံကြည်ဖို့လိုအပ်ပါလေအဲဝန်ကလီဆရာကြီးဘီလီဂရီဟန်ကပြောပြောလဲဆိုရင်ကျွန်တော့အိမ်ကတဲ့ကောင်းဝင်နိုင်ငံမှာဖြစ်ပါလေဒီလောကမှာတော့ကျွန်တော်ကခရီးသွားတတ်တတ်ပါပဲလို့သူကဖွပြပါပါလေ My home is in heaven I'm just travelling through this world သူကပြောပါ ဒီလောကကြီးထဲမှာခရီးသွားတတ်တတ်ပဲဖြစ်တယ်။အရှင်မြေနေရမယ့်အိမ်ကကောင်းကင်နိုင်ငံမှာဖြစ်တယ်လို့သူကဖော်ပြခဲ့ပါလေ။ဒါကြောင့်မို့ခြေစုံယောက်စီတိုင်းဒီလောကကြီးကရာကြီးပဲမတည်မြဲဘူး။သင်ပိုင်ဆိုင်ထားတဲ့အဥ္ဇာပစ္စည်းတွေတာကလည်းခဏပါပဲ။သင်ရှိထားတဲ့ရတုတွေအာနာတွေစီးစိန်တွေဒါတွေလည်းမကြာခင်မှာပျောက်ပြတ်သွားမှာဖြစ်ပါလေ။လောကမှာကျွန်တော်တို့ကဧည့်သည်လို့အသက်ရှင်တတ်ဖို့အင်မတန်ရည်ကြီးပါတယ်။ဧည့်သည်ဆိုတာကတော့အချိန်တန်ရင် အိမ်ပြန်မယ်ဒီလောကကြီးကကျွန်တော်ထာဝရနေရမယ့်နေရာမဟုတ်ဘူးအဆင်ပြေပိုင်တဲ့အရာတွေမဟုတ်ဘူးဒီလောကကြီးကိုစွဲလန်းတက်မှတ်ပြီးတော့အသက်ရှင်ဖို့ဖယားသခင်လိုတော့မရှိပါဘူးဒီလောကကြီးကဘေးအရာမှအကြိုက်မဟုတ်ပါဘူးအလုံပြီးသွားမှဖြစ်ပါလေဖြစ်ပြီးပြတ်မဲ့အရာတွေဖြစ်ပါလေအနတတသက်ပဲဖြစ်တယ်ဖယားသခင်ပြရှင်ထားတဲ့ထာဝရကာလဆိုတာတော့ရှိတယ်ကျွန်ဟိပြေဩဝရဆာမအာဗြဟံရဲ့အကြောင်းကိုကြည်တဲ့ကမ္ဘာ အာဘရာဟံကလောကမှာဘုရားသခင်ကောင်းကြီးမြတ်လေးခံစားရပါတယ်ဘုရားသခင်သူ့ကိုအမွေခံရပီကိုအပိုင်ပေးပါတယ်ဒီလောကမြေကိုဘုရားကသူ့ကိုအပိုင်ပေးတော်냐လေအဲ့ဒီဘုရားသခင်ပေးတဲ့ပီမှာဧသေးလိုပဲသူနေတယ်လို့သူကဖော်ပြပါတယ် "तू ရဲ့အမွေခံရဖြစ်တဲ့ဣဇာ雅ကုတ်တို့နဲ့တူတဲမှာပဲနေတယ်လို့အမှန်ကျမ်းစာမှာတွေ့ရတယ်"ဘာကြောင့်သူကလောကမှာဧသေးလိုပဲအသက်ရှင်ရတာလဲအကြောင်းမူကား ဖရားသခင်တီထောင်ပြုစုတော်မူသောခိုင်ခက်မြဲမြံသောမြို့ကိုမျော်လင့်တည်းကြီးလို့တမန်ကျမ်းစာမှာဖော်ပြပါတယ်။သူကားလောကမှာရှိတဲ့မြို့တွေထက်လောကမှာရှိတဲ့အရာတွေထက်ဖရားသခင်ပြင်ဆင်ထားတဲ့သာဝရကာလမှာဖရားသခင်တီထောင်ပြုစုမဲ့ကောင်းကင်ရွှေပြည်ကိုမျော်လင့်ပြီးတော့အသက်ရှင်နေသူဖြစ်ပါတယ်။အာဗြဟံကဖရားပေးထားတဲ့အရာတွေထက်ဖရားကိုစွဲလန်းတော်သူဖြစ်တယ်။လောကမှာအမွေခံရမဲ့ပြည်ထက် ကောင်းရင်ဆွေပီကိုတောင်းတတော်သူဖြစ်တယ်။ဒါကြောင့်သူကလောကမှာဧည့်သည်လိုပဲအသက်ရှင်နေ။ဘုရားသခင်ကလည်းသူ့ကိုအစဉ်ကောင်းကြီးပေးတယ်လို့အမှန်ကျမ်းစာမှာတွေ့ရပါတယ်။ဒါကြောင့်မို့ချက်တော်ညဝါစီတိုင်းလောကခဏတာအသက်ရှင်တဲ့ခါမှာဧည့်သည်ကဲလို့ပဲဒီလောကရဲ့ယာတွေကိုမဆွဲလန်းမဲနဲ့ဘုရားသခင်ပြင်ဆင်ထားတဲ့ <th> ရကာလာနဲ့ဆိုင်တဲ့ယာတွေကိုဆွဲလန်းပြီးတော့အသက်ရှင်တော်သူဖြစ်ပါစေ။သင်ဟာသခင်ရှိခွတ်တော်ဘုရားကိုဤကံမှငြိမ်ချင်မယ်ဆိုရင် <th> ရအိမ်တော်ကို ဝင်စ <S ess> ားရမှာဖြစ်တယ်လို့လောကခန္ဓာတာအသက်ရှင်တဲ့ခါမှာလေဘုရားသခင်ရဲ့ကြီးစူးနေကိယူနာကိုတစ်တက်လုံးခံစားရမယ်ဆိုတဲ့အကြောင်းကိုဝင်ကားပါလေအားလုံးပေါ်မှာဘုရားရှင်ကောင်းကြီးပေးပါစီ